ဟိုဘက်နိုင်ငံရောက်ရင်တော့လာတာဒီလောက်ရမယ်ဟဲ့ငါတို့ကဒီလောက်စုမယ်ဒီလောက်တော့စားမယ်ဒါဆိုရင်ငါတို့ဘယ်နှစ်အတွင်းအိမ်ပြန်မယ်ဆိုတဲ့လူတွေက2နှစ်နေလို့လည်းအိမ်မပြန်နိုင်3နှစ်နေလို့လည်းအိမ်မပြန်နိုင်4နှစ်နေလို့လည်းအိမ်မပြန်နိုင်ဘာဖြစ်လို့အိမ်မပြန်နိုင်တာလဲဟမ်ညှို့မှန်းထားတဲ့လာစားတွေရပါလျက်နဲ့ညှို့မှန်းထားတဲ့နှစ်ဒီမှာဘာလို့အိမ်မပြန်နိုင်တာလဲအချက်ကလေး2ချက်ပဲရှိတယ်ပထမတစ်ချက်ကလူတိုင်းသိတယ်ရရဆဆဝါဝါမျိုးမျိုးလုပ်နေလို့သူများနိုင်ငံမှာနေဖုန်းကောင်းတာဝယ်တယ်နော်ဆိုင်ကယ်ဝယ်တယ်ကားဝယ်တယ်ဝယ်စားကောင်းတာဝယ်ဝတ်တယ်အသားကောင်းတာဝယ်စားတယ်နော်အခန်းငှားပြီးနေတာတော့ကိုယ်အိမ်လိုမျိုးမလို့အတဲ့ပစ္စည်းတွေအကုန်ဝယ်ဖြည့်တယ်ဟဲ့တော့မှပြန်ရောက်မှာမဟုတ်အဲ့လိုလူမျိုးတွေမသနာဘူးနောက်တစ်ခုကတော့နောက်တစ်မျိုးကတော့ချိုးချံချွေတာပြီးစုတယ်လာတာဘလောက်ရရမမနဲ့ကြက်ဦးတချမ်းဟိုမနဲ့တချမ်းဟိုနေလေအဲ့လိုခွဲစားတဲ့သူတွေလည်းရှိတယ်ဒါပေမဲ့အဲ့လောက်ထိချိုးချံချွေတာပြီးစုတာတောင်မြန်မာပြည်ပြန်မရောက်နိုင်တဲ့သူတွေရှိတယ်ဗျာဘလို့လူတွေလဲဆိုအနောက်ကမိမနဲ့မိဘနဲ့မကောင်းတဲ့သူတွေမိမငါယောက်ျားနိုင်ငံခြားရှာပြီးပို့ပေးတာဆိုပြီးအဲ့ပတ်စံကိုဟိုရာဝဲဒီဟာဝဲဟိုဟာဖြုံဒီဟာဖြုံအိမ်ကြီးကြီးဆောက်ကားကောင်းစားဝဲဆိုင်ရယ်ကောင်းစားဝဲစီလူများထင်ကြည့်အောင်နေဟဲအဲ့လိုလူမျိုးတွေအဖို့ကတော့မြန်မာပြည်ဘယ်တော့မှပြန်ရောက်မှာမဟုတ်ဘူးမြန်မာပြည်မှာလင်ပဲရှိရှိမရပဲရှိရှိကိုယ့်ရဲ့လောက်အားလာတာကိုတိုးပွားအောင်စုထားပေးတယ်ဆိုရင်ကိုရီမှန်းထားတဲ့နှစ်တစ်နှစ်မှာအိမ်ပြန်သွားကိုမျိုးမှန်းထားတဲ့လာတာပတ်စံအပုံလိုက်ရှိရင်ကိုလှုပ်ချင်တဲ့လုပ်ငန်းကောက်လုပ်လို့ရပြီဟုတ်လားတိုးပွားအောင်လည်းမလုပ်ထားပေးဘူးရှာတဲ့ပတ်စံလည်းလောက်ငါအောင်လည်းစုထားမပေးဘူးတွားပြီပဲမိဘလည်းအဲ့တိုင်းပဲတချို့မိဘတွေငါသားလေးရနိုင်ငံခြားမှာငါသမီးလေးရနိုင်ငံခြားမှာလာဟဲ့ရှိသမျှအမျိုးအကုန်ခေါ်အိမ်ပေါ်တင်ဟိုဟာခေါ်ဒီဟာခေါ်ဖျားဘူးသွားဟိုသွားဒီသွားငါသားနိုင်ငံခြားငါသမီးရနိုင်ငံခြားနင်တို့လာခဲ့အလူကြီးတွေလှုပ်ပြဘာအမှဖတ်မတင်ဘူးအိမ်ကြီးတွေဆောက်ပြညင်ကြီးလေးကနင်းညမလေးကလိုလို့တဲ့ဒီပစ္စည်းလေးဘယ်တော့မှမတတ်ပါဘူးဝယ်ပေးလိုက်ပါအဲ့ဒါနင်းအကိုတွေနင်းအမတွေပဲလေနင်းမောင်လေးတွေပဲလေဘယ်တော့မှမရှိပါဘူးဝယ်ပေးလိုက်ပါဟဲ့ဘယ်တော့မှအိမ်ပြန်ရောက်မှာမဟုတ်အရှိမအငတ်ခံပြီးရှာဖွေနေတဲ့သူရှိတဲ့အခါအနောက်ကချိုးချံချွေတာပြီးစုပေးတဲ့သူရှိမှပလိုင်းပေါက်နဲ့ဖားကောက်တယ်လို့ဖြစ်နေလို့ကတော့ဘယ်တော့မှပလိုင်းလည်းပြည့်မှာမဟုတ်ဘူးဘယ်တော့မှလည်းအိမ်ပြန်ရမှာမဟုတ်ဘူးဒါကြောင့်မို့နိုင်ငံခြားကိုရောက်ပြီးဒုက္ခခံနေတဲ့သူတွေကိုချင်းစာပါငါသားလေးကချိုးချံချွေတာပြီးစားပြီးတော့စုနေတာငါသမီးလေးကချိုးချံချွေတာပြီးစုနေတာသူ့ပစံလေးသူ့လောက်အားကလေးငါတို့တွေအဖက်တင်အောင်ဘာလေးလှုပ်ထားပြီးရင်ကောင်းမလဲဘလို့လေးစုထားပြီးရင်ကောင်းမလဲငါယောက်ျားရှားတဲ့ပစံငါမိန်းမရှားတဲ့ပစံသူပြန်လာမဲ့နှစ်မှာသူ့အတွက်သူလှုပ်ချင်တဲ့လုပ်ငန်းတွေအကောင့်ထဲဖော်နိုင်အောင်ငါဘလောက်ထိချိုးချံချွေတာပြီးငါလည်းသုံးပြီးစုရင်ကောင်းမလဲဆိုရအတူလေးတွေးကြည့်အဲ့လိုလေးလှုပ်ပေးကြည့်အဲ့လိုလူမျိုးတွေစောပြန်နိုင်တယ်စောရောက်တယ်ကိုနဲ့တွေ့တဲ့လူတွေမေးကြည့်တယ်ဘယ်နှစ်ရှိပြီလဲ5-10နှစ်ရှိပြီတဲ့ဘလောက်စုနိုင်လဲအကျွေးတွေတောင်မကြည့်သေးဘူးဟာ5-10နှစ်ရှိပြီအကျွေးတွေတင်နှုံးလားဆိုအဲ့လိုပဲပေါ့ဟိုကိစ္စလေးပေါ်လာလိုက်ဒီကိစ္စလေးပေါ်လာလိုက်ဟာ3နှစ်ရှိပြီ4နှစ်ရှိပြီအကျွေးတော့မကြည့်သေးဘူးဆိုတဲ့သူတွေရရဆဆသမားတွေကသူ့ဘဝနဲ့သူမလို့ထားလိုက်တော့တကယ်စူးစမ်းပြီးတော့ရှာဖွေစုတဲ့သူတွေအိမ်မပြန်နိုင်တာအယသနာကိုကောင်းခါလေးကျရင်မင်းပစံမင်းလက်ထဲမှာကင်ပြီးစုပါလားလို့ပြောလိုက်ချင်ကိုရင်းမသားရကြမှာဆိုလို့ရှိသမျှတစ်မျိုးလုံးတစ်ဆွေလုံးကိုထောက်ပံ့ထားအဲ့လိုလူမျိုးတွေကလေ
ဒုက္ခရောက်လို့မြန်မာပြည်ပြန်သွားကြည့်ဘယ်မျိုးကမှမကယ်ဘူးမင်းအစဉ်ပြေနေတော့ကတော့မင်းစီကငါတို့စားရတယ်ဆိုတာကငါတို့ကအစဉ်မပြေလို့တောင်းစားရတာလေမင်းကအစဉ်မပြေတော့ဘူးဆိုတော့ငါတို့ကဘယ်လိုလုပ်ရမလို့အဲ့လိုလူတွေအများကြီးငါပြန်လာခြင်းလို့အမေသားတော့အစဉ်မပြေဘူးပြန်လာတော့မယ်အမေသမီးတော့အစဉ်မပြေဘူးပြန်လာတော့မယ်ဟဲနင်းပြန်လာရင်အိမ်ရသူတွေဒုက္ခရောက်နေပါဗောအကုန်ဒုက္ခရောက်ကုန်ပါဗောဘာလို့ဖို့ပြန်လာမှာလဲအဲ့လိုမိဘတွေလည်းရှိတယ်ရှင်ပြန်လာရင်ကျမတို့ဘာလုပ်စားရမှာတော့မြန်မာပြည်မှာသူများဝန်ထမ်းလုပ်လို့လမ်းသာလေးတပည့်ချောက်ပြန်နေတော့လောက်ဘူးအဲ့လိုမိမကြီးလည်းရှိတယ်ကိုချင်းလဲစားဒါပေမဲ့ကိုလည်းဂုံယူပါတယ်ကိုမိဘတွေကအဲ့ဒီချင်းမှလည်းမပါကိုယူထားတဲ့မိမတွေအဲ့ဒီချင်းမှမပါဒါကြောင့်မို့နိုင်ငံခြားကိုထွက်လာပြီးတော့မှပတ်စံရှာတဲ့ညီကိုတွေအားလုံးလည်းလူကျင်တာနဲ့လူအပ်တာကိုခွဲပြီးတော့မှဝဲပါ